မင်္ဂလာပါခင်ဗျာအခုတစ်ပတ်တည်းများမှာတော့2022ခုနှစ်ဆောင်းရာသီကာလရေပူရခန့်မှန်းချက်များနဲ့နှွေပါလအတွက်မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များပဲဖြစ်ပါတယ်အဲ့ဒီခန့်မှန်းချက်များမတင်ပြမီပြီးခဲ့တဲ့အောက်တိုဘာလအတွင်းမြန်မာနိုင်ငံအရရမှာဖြစ်ပေါ်ခဲ့တဲ့မိုးလေဝသအခြေအနေများကိုဥစွာပထမတင်ပြလိုပါတယ်အနောက်တောင်မုတ်တုံလေးဆောက်ခွာတဲ့အခြေအနေကတော့အနောက်တောင်မုတ်တုံလေးဟာအောက်တိုဘာလ5ရက်နေ့မှာဘင်္ဂလားပင်လယ်အော်အစီလေပိုင်းနဲ့မြန်မာနိုင်ငံမြဝကျုံးပေါ်ဒေသများမှာ၎င်းအော်တိုဘာလ17ရက်နေ့မှာတော့အနောက်တောင်မုတ်တုံလေးဟာမြန်မာနိုင်ငံတဝန်းလုံးမှာ၎င်းဆုတ်ခွာခဲ့ပြီးဖြစ်ပါတယ်ဘင်္ဂလားပင်လယ်အော်အခြေအနေကတော့ပြီးခဲ့တဲ့အော်တိုဘာလ3ရက်နေ့မှာဘင်္ဂလားပင်လယ်အော်အနောက်လေပိုင်းမှာလေပြင်းအားနဲ့ရောင်ဝန်းတစ်ခုစတင်ဖြစ်ပေါ်ခဲ့ပြီးအဆိုပါလေပြင်းအားနဲ့ရောင်ဝန်းဟာ9ရက်နေ့မှာတော့ဘင်္ဂလားပင်လယ်အော်အနောက်လေပိုင်းအိန္ဒိယနိုင်ငံအင်ဒရာပရာဒက်ရှ်ကမ်းလုံမှာအာရုံသွားခဲ့ပါတယ်ပြီးခဲ့တဲ့အော်တိုဘာလ20ရက်နေ့မှာတော့ကပ်ပလီပင်လယ်ပြင်နဲ့ရင်းနဲ့ဆက်ဆက်လျက်ရှိတဲ့ဘင်္ဂလားပင်လယ်အော်အရှေ့တောင်ပိုင်းတို့မှာလေပြင်းအားနဲ့ရောင်ဝန်းတစ်ခုစတင်ဖြစ်ပေါ်ခဲ့ပြီး21ရက်နေ့မှာကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ရင်းနဲ့ဆက်ဆက်လျက်ရှိတဲ့ဘင်္ဂလားပင်လယ်အော်အရှေ့တောင်ပိုင်းတို့မှာအားကောင်းတဲ့လေပြင်းအားနဲ့ရောင်ဝန်းဖြစ်တော့၎င်း22ရက်နေ့မှာတော့ဘင်္ဂလားပင်လယ်အော်အရှေ့တောင်ပိုင်းနဲ့ရင်းနဲ့ဆက်ဆက်လျက်ရှိတဲ့ဘင်္ဂလားပင်လယ်အော်အရှေ့လယ်ပိုင်းတို့မှာမုန်တိုင်းငယ်ဖြစ်တော့၎င်း23ရက်နေ့မှာအကောက်နဲ့မုန်တိုင်းငယ်ဖြစ်တော့၎င်းညပိုင်းမှာတော့ဘင်္ဂလားပင်လယ်အော်အနောက်လေပိုင်းနဲ့ရင်းနဲ့ဆက်ဆက်လျက်ရှိတဲ့ဘင်္ဂလားပင်လယ်အော်အရှေ့လေပိုင်းတို့မှာပုံမအကောက်လာပြီးဆိုင်ကလုန်းမုန်တိုင်းစီဒရန်အဖြစ်သို့ရောက်ရှိခဲ့ပါတယ်25ရက်နေ့မှာတော့အဆိုပါဆိုင်ကလုန်းမုန်တိုင်းစီဒရန်ဟာဘင်္ဂလားဒေ့ရှ်နိုင်ငံကမ်းခြေကိုတင်ကုန်နာကျွန်းနဲ့ဆန်ဝစ်ကျွန်းတို့ကြားမှာဖြတ်ကျော်ဝင်ရောက်ခဲ့ပါတယ်အော်တိုဘာလပထမဆယ်ရက်ပတ်အတွင်းမှာတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမောက်တုံလေးအာအသင်အတင်ရှိခဲ့ပါတယ်ဒုတိယဆယ်ရက်ဘက်နဲ့တတိယဆယ်ရက်ဘက်အတွင်းမှာတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်အသင်အတင်မှာတိမ်ထူထပ်ခဲ့ပါတယ်ပြီးခဲ့တဲ့အော်တိုဘာလအတွင်းမိုးရွာသွန်းမှုအခြေအနေများမှာစကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်နဲ့ပဲခူးတိုင်းဒေသကြီးအနောက်ပိုင်းတို့မှာရွာသွန်းမြေထပ်ပိုခဲ့ပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းနေပြည်တော်ရှမ်းပြည်နယ်အရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာရွာသွန်းမြေအောက်ယွံနေခဲ့တာရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအရှေ့ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာရွာသွန်းမြေခန့်မိုးတစ်ချုံရွာသွန်းခဲ့ပါတယ်မိုးရရက်များအနေနဲ့ကလည်းကချင်ပြည်နယ်ချင်းပြည်နယ်မန္တလေးဒေသကြီးရှမ်းပြည်နယ်တောင်ပိုင်းရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ16ရက်မှ20ရက်စကိုင်းတိုင်းဒေသကြီးအထက်ပိုင်းမကွေးတိုင်းဒေသကြီးရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြည်တော်နဲ့ကရင်ပြည်နယ်တို့မှာ10ရက်မှ15ရက်နဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာ6ရက်မှ9ရက်မိုးတက်ချောင်းရွာသွန်းခဲ့ပါတယ်အနေစားအပူချိန်စံချိန်သက်များအနေနဲ့ကတော့အော်တိုဘာလ28ရက်နေ့မှာကြောက်တော်မြို့အော်တိုဘာလ31ရက်နေ့မှာတော့ဟောင်းမလင်းမြို့နဲ့မိုးကောင်းမြို့တို့မှာအနေစားအပူချိန်စံချိန်သက်များတင်ခဲ့ပါတယ်အခုဆက်လက်ပြီးလာမယ့်ဆောင်းရာသီကာလ2022ခုနှစ်နိုဝင်ဘာလမှ2023ခုနှစ်ဖေဖော်ဝါရီလအထိရေပူရမိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာ။ဆောင်းရာသီကာလဘင်္ဂလားပင်လယ်အော်အခြေအနေခန့်မှန်းချက်များအနေနဲ့ကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာလေပြင်းအားနဲ့ရောင်းဝန်း5ချိန်ဖြစ်ပေါ်နိုင်ပြီးနှစ်ချိန်မှာပုံမှန်အားကောင်းလာကမုန်တိုင်းငယ်ဖြစ်သို့ရောက်ရှိနေပါတယ်။ဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာအများအားဖြင့်တာယာနိုင်ပြီးကပ်ပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာတိမ်အထင်အထင်ဖြစ်ထွန်းနိုင်ပါတယ်။ဆောင်းရာသီကာလမိုးအချိန်နေခန့်မှန်းချက်များအနေနဲ့ကတော့တနင်္သာရီတိုင်းဒေသကြီးမှာရွာသွန်းမြေထပ်ပုံနိုင်ပြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးအနောက်ပိုင်းတို့မှာရွာသွန်းမြေအောက်ယွံနေနိုင်တာကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအရှေ့ပိုင်းရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ
ရွာသောမြက်ခန့်မိုးထစ်ချုံရွာနေပါလေ။ဆောင်းရသည့်ကာလညအပူချိန်အချိန်တွေခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးအထက်ပိုင်းတို့မှာဆောင်းရသည့်ကာလပုံမှန်အပူချိန်ရဲ့တက်တက်မှ5ဒီဂရီဆယ်စီယပ်နဲ့အထက်ပိုနိုင်ပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့ဆောင်းရသည့်ကာလရဲ့ပုံမှန်အပူချိန်ခန့်သာရှိနေပါလေ။ယူချိန်တွေခံမှန်းချက်များအနေနဲ့ကလည်းဆောင်းရသည့်ကာလအတွင်းဒေသအလိုက်မြူတူဆိုင်းလင်ရှိပြီးကံရံဒေတာများကုန်းမြင့်နဲ့တောင်တန်းဒေတာများတို့မှာပုံမှုထူထပ်စွာမြူတူဆိုင်တက်ပါတယ်။မြူချိန်တွေခံမှန်းချက်များကိုလှပတ်ခံမှန်းချက်များမှာလှအလိုက်ထပ်မံထုတ်ပြန်ပေးသွားမှာဖြစ်ပါတယ်။ဆောင်းရသည့်ကာလအတွင်းမြင့်ရဲ့ချိန်တွေခံမှန်းချက်များအနေနဲ့ကတော့အေယာပရီမြင့်ရာမြင့်ချင်းနာမြို့ဗမော်မြို့ရွှေကူမြို့ကတာမြို့တပိတ်ချင်းမြို့မန္တလေးမြို့စကိုင်းမြို့နဲ့မြင်းမှုမြို့တို့မှာ6ပေမှ14ပေကန်ပခုတ်ကူမြို့ညောင်ဦးမြို့6မြို့မင်းဘူးမြို့မကွေးမြို့အောင်လံမြို့ပြည်မြို့စိတ်သာမြို့ဟင်္သာမြို့နဲ့ဇလုံမြို့တို့မှာ15ပေမှ24ပေကန်လက်ရှိရေမှန်များအောက်ကြာဆင်းလာနေပါတယ်ချင်းရဲမြင့်ဟာခန်းဒီမြို့ဟုံးမလေးမြို့ဖောင်းပြင်းမြို့နဲ့မော်လိုက်မြို့တို့မှာ9ပေမှ12ပေကန်နဲ့ကလေးဝါမြို့မင်းကင်းမြို့ကဏီမြို့နဲ့မုံရမြို့တို့မှာ73ပေမှ15ပေကန်လက်ရှိရေမှန်များအောင်ကြာဆင်းလာနေပါတယ်။မြစ်တာမြစ်ဟာကလေးမြို့မှာ9ပေကန်ဒေါဋဝရီမြစ်ဟာတီဘောမြို့ရွှေစာရံနဲ့မြစ်ငယ်မြို့တို့မှာ3ပေမှ9ပေကန်စစ်တောင်းမြစ်ဟာတောင်ကူမြို့နဲ့မတ်တောင်မြို့တို့မှာ4ပေမှ10ပေကန်ရွှေကျင်မြစ်ဟာရွှေကျင်မြို့မှာ9ပေကန်ပဲခူးမြစ်ဟာဇောင်းတူမြို့နဲ့ပဲခူးမြို့တို့မှာ2ပေမှ9ပေကန်တံမွေမြင့်ဟာဖားဆောင်မြို့နဲ့ဖန်အံမြို့တို့မှာ9ပေမှ12ပေခန့်တောင်ရဲမြင့်ဟာမြဝတီမြို့မှာ4ပေခန့်ငုံဝုံမြင့်ဟာငတန်းချောင်းမြို့မှာ18ပေခန့်တာပေါင်းမြို့နဲ့ပသိမ်မြို့တို့မှာ4ပေမှ9ပေခန့်တုံးမြင့်ဟာမူပင်မြို့မှာ10ပေခန့်ကလတန်မြင့်ဟာပလဝမြို့နဲ့ကြောက်တော်မြို့တို့မှာ4ပေမှ9ပေခန့်လင်းမြို့မြင့်ဟာမြောင်ဦးမြို့မှာ2ပေခွဲခန့်နဲ့ဘီးလင်းမြင့်ဟာဘီးလင်းမြို့မှာ9ပေကန်လက်ရှိရေမှန်များအောင်ကြာဆင်းလာနိုင်ပါတယ်။အခုဆက်လက်ပြီး2022ခုနှစ်နိုဝင်ဘာလအတွက်မိုးလေဝသနဲ့ဇလဗေဒခံမှန်းချက်များကိုဆက်လက်တင်ပြပါမယ်။ဘင်္ဂလားပင်လယ်အော်အချိန်တွေခံမှန်းချက်များအနေနဲ့ကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာလေပြင်းနဲ့ရေဝန်3ချိန်ဖြစ်ပေါ်နိုင်ပြီးတစ်ချိန်မှာပုံမှန်အားကောင်းလာကမုန်တိုင်းငယ်ဖြစ်သူရောက်ရှိနိုင်ပါတယ်။ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်အထင်အထင်မှတိမ်ထူထပ်နိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်အနည်းငယ်မှတိမ်အထင်အထင်ဖြစ်ထွန်းနိုင်ပါတယ်။မိုးချိန်နေခံမှန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်မြောက်ပိုင်းစကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့ပဲခူးတိုင်းဒေသကြီးအနောက်ပိုင်းတို့မှာရွာသွန်းမြင့်အောင်ယွန်းနေနိုင်ပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအရှေ့ပိုင်းရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာရွာသွန်းမြက်ခန့်မိုးတစ်ချုံရွာနေပါလေ။မိုးရရက်များအနေနဲ့ကလည်းချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအရှေ့ပိုင်းရှမ်းပြည်နယ်တောင်ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ၈ရက်မှ၁၂ရက်ခန့်နဲ့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီးအနောက်ပိုင်း၊နေပြည်တော်၊မန္တလေးတိုင်းဒေသကြီး၊ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာ၃ရက်မှ၇ရက်ခန့်မိုးထစ်ချုံရွာနေပါလေ။ညအပူချိန်အချိန်တွေခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးတို့မှာနိုဝင်ဘာလပုံမှန်အပူချိန်ရဲ့1.5 ဒီဂရီဆယ်စီယပ်နဲ့အထက်ပိုနိုင်ပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့နိုဝင်ဘာလရဲ့ပုံမှန်အပူချိန်ခန့်သာရှိနေပါတယ်။ယူချိန်နေခံမှန်းချက်များအနေနဲ့ကလည်းကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ15ရက်မှ20ရက်ခန့်နဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာက
9ရက်မှ14ရက်ခန့်နံနက်ပိုင်းအချိန်များမှာမြို့လူများစိုက်နေပါလေ။မြေရေချင်းတွေခံမှန်းချက်အနေနဲ့ကတော့2022ခုနှစ်နိုဝင်ဘာလအတွင်းအေယာဝတီမြစ်ရွာမြကြီးနားမြို့ဗမော်မြို့ရွှေကူမြို့ကတာမြို့တပိတ်ချင်းမြို့မန္တလေးမြို့စကိုင်းမြို့နဲ့မြင်းမူမြို့တို့မှာ၄ဘေမှ၈ဘေကန်းနဲ့ပခောက်ကူမြို့ညာဦးမြို့ချောင်းမြို့မင်းဘူးမြို့မကွေးမြို့အောင်လံမြို့ပြည်မြို့စိတ်တာမြို့ဟင်္ဒရာမြို့နဲ့ဇလုံမြို့တို့မှာ၉ဘေမှ၁၄ဘေကန်းလက်ရှိရေမှန်များအောင်ကြာဆင်းလာနေပါတယ်ရှင်းရွှေမြေရာခန်းနီမြို့ဟုံးမလေးမြို့ဖောင်းပြင်းမြို့နဲ့မော်လိုက်မြို့တို့မှာ၄ဘေမှ၆ဘေကန်းနဲ့ကလေးဝမြို့မင်းကြီးမြို့ကဏီမြို့နဲ့မုံရမြို့တို့မှာ၈ဘေမှ၁၀ဘေကန်းလက်ရှိရေမှန်များအောင်ကြာဆင်းလာနိုင်ပါတယ်။မြစ်တာမြေရာကလေးမြို့မှာ၄ဘေကန်းဒေါရဝတီမြေရာတီဘောမြို့ရွှေစာရံနဲ့မြင့်ငယ်မြို့တို့မှာ၃ဘေမှ၂ဘေခွဲခန့်စစ်တောင်းမြေရာတန်ကူမြို့နဲ့မတ်တောင်မြို့တို့မှာ၂ဘေမှ၄ဘေခွဲခန့်ရွှေကျင်မြေရာရွှေကျင်မြို့မှာတပေခွဲခန့်ပဲခူးမြေရာဇောင်းတူမြို့နဲ့ပဲခူးမြို့တို့မှာနှစ်ပေမှ၄ပေခန့်တန်လွင်မြေရာဖားဆောင်မြို့နဲ့ဖန်မြို့တို့မှာ၄ပေမှ၆ပေခန့်တောင်ရင်မြေရာမြောက်ရီမြို့မှာနှစ်ပေခန့်ငဝွန်မြေရာငတိုင်းချမြို့မှာ၁၀ပေခန့်တာဘောင်းမြို့နဲ့ပသိမ်မြို့တို့မှာနှစ်ပေမှ၄ပေခန့်တိုးမြေရာမူပင်မြို့မှာ၄ပေခွဲခန့်ကလဒံမြေရာပလောဝမြို့နယ်ကြောက်တော်မြို့တို့မှာနှစ်ပေမှသုံးပေခွဲခန့်လေးမြို့မြေရာမြောင်ဦးမြို့မှာတပေခန့်နဲ့ဘီးလင်းမြေရာဘီးလင်းမြို့မှာနှစ်ပေခွဲခန့်လက်ရှိရေမှန်များအောင်ကြာဆင်းလာနေပါတယ်အချုပ်အားဖြင့်တင်ပြလိုတာကတော့ပြီးခဲ့တဲ့အောက်တိုဘာလအတွင်းဘင်္ဂလားပင်လယ်အော်မှာလေပီအားနဲ့ရဝန်းနဲ့ဆန်ကလုံးမုန်တိုင်းဖြစ်ပေါ်ခဲ့တယ်လို့ဒါမဲ့နိုဝင်ဘာလအတွင်းမှာလည်းလေပီအားနဲ့ရဝန်းများနဲ့မိုးလုံမုန်တိုင်းများဖြစ်ပေါ်နိုင်တာကြောင့်အခါလုံးမိုးများဆက်လက်ရွာသွန်းနေပါတယ်ထို့အတူအရှိတ်ဘက်မှရွေရှားလာတဲ့လေပွေလိုင်းများနဲ့အနောက်ဘက်မှရွေရှားလာတဲ့လေပွေလိုင်းများရဲ့အချိန်ကြောင်းတော်လကောင်းတောင်တရုတ်ပင်လယ်ပြင်မှာမုန်တိုင်းအကျွင့်ကျန်တိုင်တန်းများမြန်မာနိုင်ငံဘက်စီသို့ရွေရှားလာခြင်းတို့ကြောင့်တော်လကောင်းတရုတ်ပြည်မှာကြီးမှထိုးဆင်းလာတဲ့လေအေးများနဲ့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရိုမှရွေရှားလာတဲ့လေနည်းများတွေ့ဆုံမှုကြောင့်တော်လကောင်းမြန်မာနိုင်ငံအရရမှာအချိန်ကာလမှုမိုးများရွာသွန်းနေပါတယ်သာအပြင်မိုးရသည်ကုန်ဆုံးပြီးဆောင်းရသည်ကာလာသို့ဝင်ရောက်ပြီးဖြစ်တဲ့အတွက်တရုတ်ပြည်မှာကြီးမှအားကောင်းတဲ့လေပြင်းအားများရဝန်းရဲ့အချိန်ကြောင့်မြန်မာနိုင်ငံအရရမှာညအပူချိန်များကြာဆင်းနိုင်ပါတယ်ထို့အတူစားပျော်ရေးလုပ်ငန်းများအနေနဲ့လည်းကပ်ဘဲသိမ်းတဲ့ချိန်သိမ်းတဲ့ကာလဖြစ်တဲ့အတွက်အချိန်ကာလမှုမိုးများရွာသွန်းနိုင်တဲ့ကြောင့်လည်းပြည်ရဲလေချောင်းပြန်တမ်းရေးရေချောင်းသွားလာရေးလုပ်ငန်းများအနေနဲ့လည်းဆောင်းရသည်ကာလာတွင်နံနက်ပိုင်းနဲ့ညနေပိုင်းတို့မှာဖြစ်ပေါ်လေရှိတဲ့မြူလူများထူထပ်စွာကြာရောက်တတ်ခြင်းမြမကံရမ်းမှာအရှိလီပြင်းများတိုက်ခတ်ပြီးနိုင်ကြည့်တတ်ခြင်းမြမနိုင်ငံရှိမြစ်ကြီးများမှမြေရည်များများကြာဆင်းနိုင်တဲ့အတွက်အထူးဂရုပြုဆောင်ရွက်သွားလာရန်လိုအပ်ပါကြောင်းတင်ပြလိုပါတယ်အဲ့ဒီလိုထူးခြားတဲ့မိုးလေဝသအခြေအနေမြေရည်အခြေအနေများနဲ့ပတ်သက်လို့ကြိုတင်တရေပေးချက်ထောက်ပြချက်များကိုမြမနိုင်ငံမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှအချိန်နဲ့တပြေးညီထောက်ပြပေးသွားမှာဖြစ်ပါတယ်မိုးလေဝသဇလဗေဒသတင်းများနဲ့ပတ်သက်လို့သိရှိလိုပါကမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့ website ဖြစ်တဲ့ www.mozalab.gov.mm တို့၎င်းမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့ Facebook တို့၎င်းနေပြည်တော်ရှိအလို့လျောက်ဖြည့်ကြားဆက်ဖြစ်တဲ့3963111159နဲ့ဖုန်းနံပါတ်တို့၎င်း call center 1876 extension number 5တို့၎င်းမြမအတန်းနဲ့ရုပ်မြင်သံကြားညဝရီရုပ်မြင်သံကြားနေ့စဉ်ထုတ်သတင်းစာများတနိဒာကြီးနဲ့ပြည်내အသီးသီးတို့မှနေ့စဉ်ထုတ်လင်းလျက်ရှိတဲ့ FM ရေဒီယိုများမှတစ်ဆင့်မိုးလေဝသဇလဗေဒသတင်းသတိပေးချက်များကိုကြည့်ရှုနားဆင်နိုင်ပါတယ်ဆိုတဲ့အကြောင်းတင်ပြရင်းဤကုန်းချုပ်အပ်ပါတယ်ကိုစိတ်နှပြချမ်းမှချမ်းသာကြပါစေခင်ဗျာ